Barbie, you're beautiful. You make me feel.ဘာဘီအယုံမှလာလာလေးတွေလူကဘာလောကတဲ့ဖန်တီးရောက်ရှိလာခဲ့တာအခုဆိုရင်65နှစ်ရှိခဲ့ပါပြီ။လူတွေကြားရဲ့ကြီးမားတဲ့ရည်ကြွယ်မှုအမှတ်အသားတစ်ခုအဖြစ်ထင်ကျန်ရစ်စေခဲ့တဲ့ဒီပလတ်စတစ်အယုံမှလေးတွေဟာမတူညီတဲ့အလုပ်ပုံစံ150ကနေအနားယူမဲ့ပုံတော့မတွေ့ရပါဘူး။1959ခုနှစ်ရဲ့မူလမက်ထယ်ဘာဘီအယုံမှကိုတော့ဖန်တီးသူ Ruth Handler ရဲ့တပည့်ဖြစ်သူ Barbara ရဲ့အတွင်မျိုးကိုပုံစံတူယူဖန်တီးခဲ့တာပါ။ထင်ပေါ်နေတဲ့ရွှေရောင်စပင်အမဲနဲ့အဖြူရောင်ဆက်ထားတဲ့ရေကူးဝတ်စုံဝတ်ပေးထားပြီးတော့စွေကြည့်နေတဲ့မျက်လုံးပုံစံမျိုးဘာဘီအယုံမကိုဖန်တီးခဲ့ပါတယ်။ဒါပေမဲ့2024ခုနှစ်ဘာဘီအယုံမလေးတွေရဲ့65နှစ်မြောက်နှစ်ပတ်လည်လာချိန်မှာတော့ဘာဘီအယုံမတွေကိုအသားအရောင်မျိုးစုံစပင်ပုံစံအမျိုးမျိုးနဲ့ခန္ဓာကိုယ်အရွယ်စားကိုတဲ့ပုံစံမတူအောင်ထုတ်လုပ်ပေးခဲ့ပြီးပါပြီ။ So for Barbie to be celebrating her 65th.is a really big deal. ဒီနေ့ဘာဘီရုပ်တွေအများကြီးရှိပါတယ်။ကျမတို့ကုမ္ပဏီကနေပုံတံတွင်ပြင်မတူတဲ့ဘာဘီအယုံမအမျိုးအစားမျိုးစုံကိုထုတ်ထားပါတယ်။အသားအရောင်ပုံစံ35မျိုး၊စပင်ပုံစံပေါင်း69မျိုး၊ခန္ဓာကိုယ်ပုံစံအမျိုးအစား9မျိုးရှိတဲ့ဘာဘီအယုံတွေ၊ခရူသည်အရေးပြားရှိတဲ့ဘာဘီအယုံမတွေ၊မတန်မဆွမ်းပုံစံအယုံမတွေ၊ Down syndrome လက္ခဏာရှိတဲ့ဘာဘီအယုံမပုံစံတွေနဲ့ခန္ဓာကိုယ်ဖွင့်ထားတဲ့ plus size ဘာဘီအယုံမလေးတွေအပါအဝင်ကြားမရေးရကြားနေပုံစံဘာဘီအယုံမတွေကိုလည်းဖန်တီးထုတ်လုပ်ထားပါတယ်။မကြသေးခင်ကခင်စားတဲ့ပန်းရောင်တွေပဲသုံးပြီးတော့ဘာဘီလိုဝစ်စင်တဲ့ဘာဘီခိုးလို့ fashion ရေးပန်းစားလာသလိုဒီဘာဘီအယုံလေးတွေက Karl Lagerfeld နာမည်ကြီးအဝတ်အစားဒီဇိုင်နာတွေနဲ့စပင်ဖန်တီးရှင်တွေကိုလည်းအများကြီးအကူအညီပေးပါတယ်။ဘာဘီအယုတ်ကုမ္ပဏီရဲ့စီးပွားရေးအောင်မြင်မှုဖြစ်တဲ့2023ခုနှစ်ကအော်စကာဆုရှစ်ကြိမ်စကားတင်ဆင်းရဲဝင်ခဲ့တဲ့ဘာဘီရုပ်ရှင်ကားကို Director Greta Gerwig ရိုက်ကူးပြီးတော့ Margot Robbie နဲ့ Ryan Gosling တို့ပါဝင်သရုပ်ဆောင်ထားပါတယ်။ဒီကားမှာအယုတ်လေးတွေရဲ့စိတ်ခံစားချက်ဆိုင်ရာနက်နဲမှုတွေကိုပေါင်းစပ်ရိုက်ကူးထားတာပါ။ဒါပေမဲ့ဒီလိုအောင်မြင်တာကတော့နေချင်းညာချင်းဖြစ်လာတာတော့မဟုတ်ပါဘူး။ခုချိန်အထိပဲဘာဘီအယုတ်တွေဟာမဖြစ်နိုင်တဲ့ခန္ဓာကိုယ်အချိုးစားကြားမရေးရအခမ်းခန္ဓာတွေနဲ့အနောက်တိုင်းအလှတရားစံနှုန်းတွေနဲ့ဆက်နွယ်နေစေဖြစ်ပါတယ်။ဒီလိုအငင်းပွားပွဲသမိုင်းကြောင်းတွေကြောင့်ဘာဘီအယုတ်အသစ်တွေလှပစေဖို့ပန်းရောင်တွေတုံးပြီးတော့ Mattel Company ကထည့်သွင်းစဉ်းစားခဲ့တာပါ။ဆိုလိုတာကတော့ဖန်တီးသူဒီဇိုင်နာတွေထက်တာလုံးတဲ့အတွေ့အကြုံတွေနဲ့ဝေဖန်သံတွေကိုသုံးသပ်လက်ခံဖို့ကုမ္ပဏီကရည်ရွယ်တာပါ။When I interact with these fashion designers, one of the first things that they tell me is ဒီကဘာရေးကြီးဆုံးလဲဆိုတော့ design ဖန်တီးရမယ်ဆိုရင်လူအဖွဲ့အစည်းအလှအပေါင်းစုံကဝေဖန်သံတွေကိုဗုတ်အဖွဲ့အစည်းကညှိနှိုင်းတိုင်ပင်ဆွေးနွေးတာပါပဲ။ဒီလိုတိုးချက်လုပ်နေပေမဲ့အယုတ်ကုမ္ပဏီဟာဘာဘီအယုတ်တွေကိုလက်လည်စီးချေတာအပါအဝင်1959ခုနှစ်ကတည်းကတုံးခဲ့တဲ့အချုပ်ဆက်တွေကိုပဲတုံးနေစေတော့ရှိပါတယ်။ဘာဘီအယုံမအစ်စ်တွေကိုအရင်လိုလက်နဲ့ပဲဖန်တီးမလားအစ်စ်မြင့် 3D ဆက်တွေနဲ့ဖန်တီးထုတ်လုပ်မလားဆိုတဲ့နေရာမှာတော့ဘာဘီကုမ္ပဏီကတော့အပြောင်းလဲတွေအတွက်လမ်းဖွင့်ထားပါတယ်that were at the forefront of tech but that we also really see အင်းကလုတ်ခဲ့တဲ့ပုံစံမျိုးထပ်ပြီးဆက်လုပ်နေမယ်ဆိုရင်ဘာဘီအယုတ်တွေဒီနေ့အချိန်မှာအောင်မြင်မှာမဟုတ်ဘူးလေဖိလပိုင်ထိတ်တန့်ဒီဇိုင်နာကလိုင်းနွေရာဖန်တီးထားတဲ့65နှစ်ပြည့်အထိမ်းအမှတ်ဘာဘီအယုံမကတော့အဖြူရောင်နေကမျက်မှန်တက်ပေးထားပြီးတော့အဖြူနဲ့အမဲဆက်ထားတဲ့ခေါဝင်ဝတ်ပေးထားပါတယ်။ဒီဘာဘီရုပ်ကတော့ဟိုးအရင်မူလရေကူးဝတ်စုံနဲ့ဖန်တီးထားတဲ့ဘာဘီအယုံကိုပြန်လည်ပုံဖော်ထားတဲ့အယုံမှဖြစ်ပါတယ်။အခုဆိုရင်တော့ရွှေရောင်စပင်းနဲ့အသားရောင်အဖြူကနဝင်အယုံမျိုးအပြင်လူမဲမျိုးသမီးတွေကြားရေပန်းစားတဲ့ကြက်ဆံပီးလေးတွေကျစ်ပြီးတော့စပင်းချထားတဲ့လူမဲဘာဘီအယုံမတွေလည်းရှိလာပါပြီရှင်ကျမအလေးပါပါ Bye.